ဒီတောင်းကလာမြို့နယ်ရာတိုက်ခန်းလေးကိုပိုင်ဆိုင်ခြင်းကြောင့်လာခမ။ဒီတောင်း၈၀နဲ့၈၈ဘာသာနဲ့၄ဘီအကျယ်မိနစ်တက်အခန်းလေးဖြစ်ပါတယ်။ဒီခန်းလေးရဲ့အထွန်းဒီဇိုင်းအရဆိုရင်တကယ်ကိုလှပပြီးတော့မတ်စတာတက်ခန်းမျိုးစင်ရဲ့တက်ခန်းနဲ့ဖွဲ့စည်းထားပါတယ်။ကြည့်ပြအထူးအကြည့်ချင်းထားပေးပြီးတော့ဒီကောင်းလေးကပစ္စည်းကြပေးတာလည်းဖြစ်ပါတယ်။ဆွေးဝင်စားရဆိုရင်တော့ကိုမ
iMyanmarHouse.com ညီမနိုင်ငံသားတိုင်းအိမ်ပိုင်ဆိုင်နိုင်စေရမည်။